မြန်မာနိုင်ငံအပါဝင်ကမ္ဘာတဝန်းမှာနှစ်စဉ်ခန့်မှန်းခြေလူပေါင်း5သန်းလောက်ဟာမွေးကိုက်ခံကြရပြီးတော့3သိန်းကျော်လောက်သေဆုံး4သိန်းကျော်လောက်ဟာလည်းကိုလက်အင်္ကာချိုးရင်းနဲ့ဒီဖြစ်ကြရပါတယ်။မွေးကိုက်ခံရတဲ့လူနာကိုကုသရာမှာကိုက်တဲ့မွေးအမျိုးအစားကိုသိရဆိုရင်တော့ပို့ပြီးတော့ထိရောက်မှုရှိပါတယ်။ဒီအတွက်ကြောင့်လည်းမွေးအမျိုးအစားခွဲကြရမှာအထောက်အကူဖြစ်စေမဲ့နီးလန့်တစ်တစ်ခုကိုဒိမတ်နိုင်ငံကသူတေသီတွေကရှာဖွေခဲ့ကြပါတယ်။ Writers Lane ဆောင်မကိုအခြေခံပြီးတော့ကိုအောင်လွင်ဦးကပြောပြပေးပါလိမ့်မယ်။မွေးကိုက်ခံရတဲ့လူနာတွေအတွက်မွေမျိုးစားတိကျခွဲခြားဖို့မလွယ်တဲ့အခြေအနေမျိုးတွေမှာတာမန်မွေစိတ်ဖြည့်ဆည်းတွေကိုအသုံးများကြပါတယ်။ဒါပေမဲ့လည်းမွေမျိုးစားပေါ်အခြေခံထုတ်လုပ်ထားတဲ့အစိတ်ဖြည့်ဆည်းတွေဟာကုသရမှာပုံမထိရောက်နိုင်တာကြောင့်မွေမျိုးစားကိုခံမှန်းထွက်ချက်နိုင်အောင်ဒိမတ်နိုင်ငံနေပညာတက္ကသိုလ်ကသုတေသီတွေနီလန်းရှာခဲ့ကြတာပါ။လူနာရဲ့သွေးတွေကသွေးနေဥတွေကိုခွဲထုတ်ပြီးစမ်းသပ်စစ်ဆေးနိုင်မဲ့နီလန်းအတွက်အလွယ်တကူဖန်တီးနိုင်တဲ့ဘိုးခွားစနစ်နဲ့အစစ်မြေလက်ကင်ဖုံးတစ်လုံးပဲလိုအပ်တယ်လို့လည်းဒိမတ်နေပညာတက္ကသိုလ်ကသုတေသီ event tour ကပြောပါတယ်။ Idea is to separate the red blood cells with this then take the from the Eppendorf tubes which are placed in here.လနဲ့လဲရတဲ့ဘိုးခွာအားစနစ်နဲ့သွေးနီဥတွေကိုခွဲထုတ်ပါတယ်ဒီနောက်တော့ဖန်မြွန်ကြော့တဲ့ထည့်ပြီးသွေးရည်ကြီးကိုခွဲထုတ်ပါတယ်နောက်တစ်ဆင့်ကတော့အပူပိဆက်ထဲမှာနာယူဝက်လောက်ထားပါတယ်ပြီးတဲ့အခါမှာတော့ရိုးရိုးဖန်ဘူးတွေတဲပြောင်းထည့်ပြီးရောင်စင်ခွဲတိုင်းတာတဲ့ဆက်နဲ့တွက်ကြည့်ပါတယ်ပြီးတော့မှအစင်းမြလက်ကင်ဖုံးနဲ့ချိတ်ဆက်ပြီးအက်ကနေရလက်ကိုတွက်ယူနိုင်ပါတယ်လနဲ့ဖက်နဲ့ခိုင်လှဲ့နိုင်တဲ့ဘိုးခွာအားစနစ်ကိုတော့သုံးဖက်မြင် 3D စနစ်နဲ့ပုံနှိပ်ထုတ်လုပ်နိုင်ပြီးကုန်ကြလည်းမများလာပါဘူးဘိုးခွားစနစ်နဲ့ခွဲထုတ်ထားတဲ့မိုးစိတ်သင်သွေးနေဦးတွေကိုတော့လက်ကင်ဖုန်းကင်မရာကနေအနီးကပ်စစ်ဆေးတဲ့အခါမှာလက်ကင်ဖုန်း app ကကြိုက်တဲ့မွေမျိုးစားကိုတွက်ပေးပါတယ်နောက်ဆုံးတွေ့ရှိခဲ့တဲ့နီးစနစ်ကိုတော့မတူကွဲပြားတဲ့မွေမျိုးစားတွေရဲ့ခန္ဓာကိုယ်ရင်းက protein တက်ပေါ်မှာအခြေခံထားတာပါမွေမျိုးစားပေါ်မူတည်ပြီးမတူကွဲပြားလေရှိတဲ့ protein တက်ဖွဲ့စည်းပုံကိုသိတဲ့အခါမွေမျိုးစားကိုလည်းခွဲခြားနိုင်မှာဖြစ်ကြောင်းဒိမတ်နီးပညာတက္ကသိုလ်ကပွဲလွန်ကျောင်းသူသူတေသီကက်သရင်းလာဆန်ကပြောပါတယ် So the new thing is that we have tested a lot of small proteins protein တက်အတော်များများနဲ့မွေစိတ်တွေကိုစမ်းသပ်ကြည့်တဲ့အခါမွေစိတ်ပေါ်လိုက်ပြီးတော့ protein တက်တွေကိုတုံ့ပြန်မုံမတူတဲ့ပုံစံတစ်ခုကိုတွားတွေ့ပါတယ်ဒီပုံစံကိုအခြေခံပြီးမွေကြိုက်ခံရတဲ့လူနာဟာဘယ်မွေအမျိုးအစားလဲဆိုတာကိုသိနိုင်ပါတယ်ဒိမတ်နီးပညာတက္ကသိုလ်ကသုတေသနလေးလာချက်ဟာအမေရိကန်ပြည်တော်စုဘော့စတန်မြို့မှာပြီးခဲ့တဲ့နိုဝင်ဘာလကကျင်းပခဲ့တဲ့နိုင်ငံတကာဇီဝအင်ဂျင်နီယာတီထွေမှုပြန်ပွဲမှာငွေတစိမ့်စုရခဲ့တဲ့အထိအောင်မြင်ခဲ့တာပါသုတေသီဖွဲ့ကိုဦးဆောင်ခဲ့သူတွဲဖက်ပါမောက်ခအန်ဒရီလော့စ်ဆန်ကတော့တွေ့ရှိချက်ဟာသိပ္ပံနဲ့ဆေးပညာတိုင်ဝမ်တွေအထောက်အကူဖြစ်မယ်လို့ယုံကြည်ကြောင်းပြောပါတယ် With their snake bite detection kit will helppeople like myself that developing antivenom we get can ara go sese pe me di sne ha mwe sei phie sei thol lo pho chou sa ni de chanar lo lu ri atwet da ma ka se pinya loga ga sia won ni atwet song phyet che cha ma le athauk ku phit la ba lai me daim ma ni pinya tak tu ga tu ti si phwe ya let shi thong pyu ni de mwe sei phie sei ko le po pi sit cha ya de se tin ne a sa thu nai mu le la ni ja da ba le de lo ma ro a lwe gun ne let twe le a thong win ne ne နီးပညာကိုတော့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO နယ်စည်းမချဆရာဝန်များအဖွဲ့ MSF နဲ့ကမ္ဘာ့ချစ်ချင်းဤအဖွဲ့လိုနိုင်ငံတကာကျန်းမာရေးအဖွဲ့စီတွေကလည်းစိတ်ဝင်စားနေကြပါတယ်ခင်ဗျာ